ားလုံးမင်းမင်္ဂလာပါခင်ဗျာယခုတစ်ခေါက်ဖတ်ပြချင်တဲ့ဇာတ်လမ်းလေးကတော့စာရေးဆရာကျော်အေးရွှေရေးသားထားတဲ့စုံထဝီလီသိန်းနဲ့ခွေးကလေးပြီးတဲ့တဲလွန်စာဆိုတဲ့စုံထဝိတုဇာတ်လမ်းလေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာစုံထဝီလီသိန်းနဲ့ခွေးကလေးပြီးတဲ့တဲလွန်စာအလုတ်ခိုင်းမဲ့သူတော့လာနေပြီပြို့ဌာနအိုကြီးဥဟာတီရုံခန်းတွင်ရှိသောအလုတ်စပွဲကိုဝိုင်းထန်နေကြသူများထင်မှစာတင်ကြီးဥဖိုးဟင်းကသူနည်းမျက်နှာချင်းဆိုင်ပရင်ပေါအပြင်သို့လှမ်းကြည့်နေရမှပြောလိုက်ခြင်းဖြစ်လေ၏စာတင်ကြီးဥဖိုးဟင်း၏အတန်ကြောင့်စပွဲတွင်ဝိုင်းထိုင်နေကြသောဌာနအုပ်ကြီးဥဟာတီစုံထဝီလီသိန်းစာပလင်ကိုမေးစင်နှင့်ကက်စရေးကိုအောင်ထွန်းတို့လေးယောက်၏မျက်လုံးများကကတဲဝင်းအဝင်းတွင်ရှိသောဂိတ်ဆောက်ကင်းထဲသို့ရောက်သွားကြလေ၏ဂိတ်ဝတွင်လွယ်၏သလုံးကိုလွယ်ထားပြီးဖို့အုတ်ထုတ်သလုံးကိုဆောင်းထားသောအသက်30ကျော်ခန့်အရက်ရှိရှိလူတစ်ယောက်နှင့်ဂိဝရအဆောင်တာဝန်ကျနေသောပလိတ်ကလေးတန်ပြီးတို့စကားပြောနေကြသည်ကိုအားလုံးမြင်လိုက်ရလေသည်ပလိတ်ကလေးတန်ပြီးကဌာနအုပ်ကြီးဥဟာပြည်ရုံခန်းရှိရာသို့လက်ညှိုးထိုးပြနေသည်မှကြာမီမှာပင်အရက်ရှိရှိဖို့အုတ်ထုတ်ဆောင်းထားသောလူတစ်ယောက်သည်ဌာနအုပ်ကြီးရုံခန်းထဲသို့ဝင်လာပါတော့သည်ဌာနအုပ်ကြီးနှင့်တွေ့ချင်လို့ပါခင်ဗျာဝိုင်းထိုင်နေသောပလိအမှုထံများကိုကြည့်၍ပြောလိုက်လေ၏ကျုပ်ကဌာနအုပ်ကြီးဥဟာတီပါဝင်ခဲ့ပါမိတ်ဆွေဌာနအုပ်ကြီးကဝင်လာရန်ဖိတ်ခေါ်လိုက်သည်ထိုင်ပါဗျာကက်စီကိုအောင်ထွန်းကထိုင်ရာမှထားလိုက်ပြီးသူ့နေရာကိုဖယ်ပေးလိုက်၏လွယ်၏လွယ်ထားသောဧည့်သည်ကကိုအောင်ထွန်းဖယ်ပေးသောကလထိုင်တွင်ဝင်ထိုင်ရင်စပွဲဘေးပတ်လည်တင်ထိုင်နေသောစုံထောက်ဝီလီသိန်းသောအုပ်စုကိုတယောက်ချင်းကြည့်နေလေ၏။ဘာကိစ္စလဲမိတ်ဆွေ၊ကျုပ်တို့ဘာကူညီရမလဲပြောပါ။ဌာနအုပ်ကြီးဥဟာတီကဧည့်သည်ဖြစ်သူ၏မျက်နှာကိုအကဲခတ်ရင်ပြောလိုက်၏။ထိုဧည့်သည်ကဌာနအုပ်ကြီးမျက်နှာကိုပြန်ကြည့်လိုက်ပြီးခေါင်းမှဆောင်းထားသောဖော့အုပ်ထုပ်ကိုချွတ်၍စပွဲဘော်သို့တင်လိုက်ရင်းဘယ်ကစပြောရမယ်မှန်းတော့မသိတော့ပါဘူး။စိတ်ရှုပ်လွန်းလို့ပါဗျာ။ပြောချင်တဲ့နေရာကစပြောဗျာဒါမှမဟုတ်ကျို့တို့ကစမိရမလားကြားတယ်ဗျာခမဘာဖြစ်လာတာလဲလူသက်လာသလားနှုတ်သွက်ရှာသွက်စိတ်တို့သက်သောစားပလင်းကိုမေးစင်းကမေးလိုက်လေသည်လူမတတ်ပါဘူးဗျာလူပြောက်သွားတာတိုင်ချင်လို့ပါဧည့်သည်ကပြပြတလဲပြောလိုက်လေသည်နောက်တာပါဗျာဟိုးဟိုးမှာထိုင်နေတာကဌာနအုပ်ကြီးဦးဟာသည်ညာဘက်ကောင်မှာထိုင်နေတာကစုံထောက်ဝီလီသိန်းကျွန်တော်ကစာပလင်းမေးစင်ပါ။ဂိုင်းလူကဘယ်လိုပြောက်တာလဲပြောပြီတော့။စာပလင်းကိုမေးစင်ကအားလုံးနဲ့မိတ်ဆက်ပြီးလိုက်သည်။ဧည့်သည်ဖြစ်သူမှာအခုမှစိတ်သက်သာသွားဟန်ဖြစ်တက်ပြင်းရှည်ကြီးကိုမှုတ်ထုတ်လိုက်လေ၏။ပြီးတော့မှကျွန်တော်နာမည်ကကြီးမောင်ပါ။မန္တလေးတိုင်းပဋိန်ကြီးမှနေပါလေ။ကျွန်တော်ဇာတိကကွက်လက်မြို့နယ်မြေနုပလဲရွာကပါ။မြေနုပလဲရွာမှာကျွန်တော်အမဒေါ်ပန်းမြန်နဲ့သူခင်မကိုတန်းဝင်းတို့နေကြပါလေ။အိမ်ထောင်ကြတာကြပါပြီ။သူတို့ကသားသမီးမထွန်းကားပါဘူး။လင်ကိုမရနှောက်ထဲနေကြတာပါ။ရွာမှာတော့လူချမ်းသာတွေပေါ့။လွန်ခဲ့တဲ့အရက်20လောက်ကအမမတ်ပန်းမြန်ကိုအရန်သတိရနေတယ်။ပြီးတော့အမကိုခဏခဏအိမ်မက်မက်တယ်။အိမ်မက်ထဲမှာအမကသူ့အိမ်ကိုလိုက်ခဲ့ဖို့လာခေါ်တာလို့ပြောတယ်။ကိုကြီးမောင်စကားကစိတ်ဝင်စားစရာကောင်းလာပြီမို့အားလုံးညင်သက်စွာနားထောင်နေသည်အမကိုသတိရပြီးမျက်စိထဲမြင်မြင်နေတာနဲ့အမနေတဲ့မြေနုပလဲရွာကိုထွက်လာခဲ့မိတယ်ကျွန်တော်ကိုယ်တိုင်ရွာကထွက်သွားတာကြာပြီဆိုတော့ရွာကိုလည်းသတိရတာလည်းပါတာပေါ့ဗျာရွာရောက်တယ်ဆိုရင်ပဲအမောဆုတ်တယ်လို့ခံစားလိုက်ရတယ်အမကအိမ်မှာရှိမနေဘူးဗျမန္တလေးကိုဖျားဖို့ထွက်သွားတယ်လို့ရောက်ဖကိုသန်းဝင်းကပြောပြတယ်မန္တလေးကိုဖျားဖို့သွားတယ်ဆိုရင်ဘယ်လိုပဲဖြစ်ဖြစ်သူ့မောင်ဖြစ်တဲ့ကျွန်တော်စီကိုရောက်လာမှာအမှန်ပဲဗျ။ဘာဖြစ်လို့လဲဆိုတော့အမကကျွန်တော်ကိုအယမ်းချစ်တာ။ကျွန်တော်တို့ကမောင်နှမနှစ်ယောက်တည်းရှိတာလေဗျ။ဒါပေမဲ့မန္တလေးကိုဖျားဖို့ထွက်လာတဲ့အမကကျွန်တော်စီကိုရောက်မလာခဲ့ဘူးဗျ။ခမည်းစီကိုခမည်းအမရောက်မလာတဲ့အကြောင်းရောက်ဖောက်ကိုပြောမပြဘူးလား။စုံထောက်ဝီလီသိန်းကကြားဖြတ်ပြီးမေးလိုက်ဤ။ပြောတာပေါ့ဗျာ။ပြောပြတော့ရောက်ဖောက်ကိုတန်းဝင်းကမဲမစိတ်ထဲမှာလင်းလဲမရှိဘူးမောင်လဲမရှိဘူးဖះပဲရှိတာကတနေကုန်ပတိသလုံးနဲ့ဖះခန်းထဲကမထွက်တော့ဘူးစိတ်ကုန်ဖို့သိကောင်းတာပဲလို့ပြောတယ်
ဒါနဲ့ကျွန်တော်ကအမကဘယ်တော့ပြန်လာမှလဲရောက်ဖောက်ကိုဘာမှပြောမသွားဘူးလားလို့မေးကြည့်တော့ဖျားဘူးသွားမယ်လို့ပြောတယ်တခြားဘာမှမပြောဘူးကွာဒါနဲ့အိမ်မှာခိုင်းတဲ့လှဝင်းကိုမနှက်စောစောနွားလေးနဲ့ကားလမ်းပေါ်အရောက်ဖို့ခိုင်းလိုက်တယ်အဲ့ဒါလို့ပြန်ပြောတယ်ကျွန်တော်တို့ရွာကကားလမ်းနဲ့နည်းနည်းဝေးတယ်လေဗျာခမားအမကတယောက်တည်းဖျားဘူးသွားတာလားအဖေမပါဘူးလားရောက်ဖောက်ကိုမေးကြည့်ပါတယ်တယောက်တည်းသွားတာလို့ပြောပါတယ်စုံထောက်ဝီလီသိန်းကတိလို့တမယကိုမေးလေဤရောက်ဖောက်ကိုတန်းဝင်းကမဲမစိတ်ထဲမှာလင်းလဲမရှိဘူးမောင်လဲမရှိဘူးဖျားပဲရှိတယ်စိတ်ကုန်တယ်လို့ပြောတယ်ဆိုတော့ခမားအမနဲ့ရောက်ဖောက်ကိုတန်းဝင်းတို့ကအစင်မပြေရောက်လာအေးဗျာအမတို့အိမ်ထောင်ကြီးကအချစ်မပါတဲ့အိမ်ထောင်ကြီးပါဗျာခမားတို့နားလည်အောင်ရှင်းပြပါမယ်ကျွန်တော်တို့မှာမိသားစု၄ယောက်ရှိပါတယ်အဖေရယ်အမေရယ်ကျွန်တော်တို့မောင်နှမ၂ယောက်ရေပေါ့အမကမြို့ချောင်းက9တန်းအောင်တဲ့အထိနေခဲ့ရတယ်9တန်းအောင်တော့အဖေကငှသမီးရေးသက်ဖတ်တတ်ပြီပဲမင်းလေးတယောက်နေနဲ့ဒီလောက်တက်ရင်တော်ရုပ်ပေါ့ခိတ်ကာလာကြီးကမကောင်းတော့ဘူးကြောင်းထွက်တော့လို့ပြောပြီးကြောင်းကနေနှုတ်လိုက်တယ်မိဘတွေကလေပိုင်းရပိုင်းနွားလက်အကောင်20လောက်ရှိသေးတယ်ပြီးတော့ငွေတိုးချေးစားတဲ့အလုပ်လဲလုပ်တော့မြင်းတို့ပလဲရွာမှာတော့အချမ်းသာဆုံးပေါ့ဗျာအဖေကအလုပ်များတော့စိတ်ချယုံကြည်ရတဲ့အလုပ်သမားတယောက်လိုချင်နေတယ်ကျွန်တော်ကငယ်သေးတော့အားကိုလို့မရဘူးဖြစ်နေတယ်ဒါနဲ့အဖေကသူ့အမျိုးသားကဆွေမျိုးနှိဆက်တော်တယ်ဆိုုံလောက်တော်တဲ့ကိုတန်းဝင်းကိုခေါ်ထားလိုက်တယ်စိတ်ဝင်စားစရာကောင်းလာပြီမို့အားလုံးငြိမ်ပြီးနားထောင်နေကြသည်စာတင်ကြီးဦးဖိုးဟင်းကသူ၏စေးတန်ကြီးကိုခဲပြီးမျက်စိမှိတ်ထားသည်အိမ်နေတာလားနားထောင်နေတာလားဘယ်သူမှဂရုမထားမိကြကိုတန်းဝင်းကလူလေအဖေတဘောကြောင်နေတယ်အဖေမခိုင်းရပဲအောက်ခြေသိန်းလောက်ကဆလုပ်တယ်ထင်းခွေရေခက်ကစားမိဖို့ကြောင့်အလုပ်ကပါဝင်လုပ်ပြီးတယ်။ကြောင်းထွက်ရတဲ့အမကအမေကိုမိဖို့ကြောင့်ထဲအဝေးမခံတော့ပဲအမေအစားမိဖို့ကြောင့်ကိုတာဝန်ယူလိုက်တယ်။အဲ့ဒီမှာအမနဲ့ကိုတန်းဝင်းပို့ပြီးရင်းနှီးသွားတယ်။အမကဆွေမျိုးနှိဆက်တော်တယ်ဆိုတဲ့အသည့်နဲ့ရင်းရင်းနှီးနှီးဆက်ဆံတာပါ။အေးကျွန်တော်အမကြောင့်ပြောဖို့တခုကြံသွားတယ်ခင်ဗျ။အမကကြောင်းထွက်လက်ရပြီးတဲ့နောက်အမေနဲ့တူရွာဦးကျောင်းဆရာတော်ဦးနိုင်ရကစီမှာဥပုံနေတိုင်းတီလာယူတရားနာသွားလိမ့်ရှိတယ်။ရွာဦးကျောင်းဆရာတော်ရဲ့အဆုံးအမတုံတင်ညွန်ပြမှုတွေကြောင့်အမဟာငငယ်ရွရွနဲ့အချိန်အားရတိုင်းတရားထိုင်နေပဒိစိတ်တယ်။သူ့မှာဒီစိတ်ပဲရှိတယ်ဗျ။လှလှပပမင်းကလေးပဲဗျ။ဖီလင်းပြင်ဆင်ပြီးကြော့ကြော့လေးနေတာမဟုတ်ဘူးဗျ။မိဖို့ကြောင့်နဲ့ဖျားခဲမှာပဲအချိန်ကုန်နေတာပဲ။အမကစိတ်ထားကောင်းတယ်။တနာချင်တာတက်တယ်ဒါကိုအခွင့်ကောင်းယူပြီးကိုတန်းဝင်းကအပိုင်ကြံလိုက်တယ်။တူတူပြောရရင်အိမ်မှာကျွန်တော်တို့မရှိတဲ့အချိန်ကိုစောင့်ပြီးအမစီကအချစ်ကိုမရပြီမဲ့လူကိုရောက်အောင်ရုံမှလိုက်တယ်။တူတူတို့သမီးကိုကြံလို့ရရင်ချမ်းသာမယ်ဆိုတဲ့အောက်တန်းကြတဲ့စိတ်နဲ့မှရိုင်းလိုက်တာဗျ။အမကယူတယ်အားတယ်။ကိုတန်းဝင်းကအပြော့ဆွဲနဲ့နားဝင်အောင်အမကိုစီယုံလိုက်တယ်။အဖေအမေနဲ့လူကြီးတွေတည်သွားရင်တစ်ချက်ကနှစ်ချက်ဖြစ်မှကြောက်တာနဲ့အမေကိုတိုးတိုးတိတ်တိတ်ကိုတန်းဝင်းနဲ့ပေးစားဖို့ပြောလိုက်တယ်။အဖေသိရင်တို့တစ်ပြက်ဓာတစ်ပြက်ဖြစ်မှအသေးချာသိနေတဲ့အမေကအဖေကိုလိန်ပြောလိုက်တယ်။ကလေးချင်းကလည်းကြိုက်နေကြတာ။မောင်တန်းဝင်းလေးကလည်းတော်ပါတယ်။တမီးကလည်းအရွယ်ရောက်နေပြီးပေးစားလိုက်ကြပါစို့တော့။ကျုပ်တို့ကလည်းအသက်တွေကြီးနေပါပြီ။အမေစကားကိုအဖေကလက်မခံဘူးဗျ။အမေကအတင်းနှစ်ဘူးနှစ်စားလို့ခေါင်းညိတ်ပြီးပေးစားလိုက်ရတာအမကတော့ရှက်လွန်းလို့ဖျားခန်းထဲကမထွက်တော့ဘူးဒီနေရာမှာအမေဟာတော်တော်တနာဖို့ကောင်းတယ်အပူရုပ်ကိုဟန်းလုပ်ပြီးနေနိုင်တယ်ကွယ်ရာမှာသမီးကိုဖက်ပြီးငိုတယ်ဗျကျွန်တော်ဒီเจ้าကိုဘယ်လိုသိတာလဲဆိုတော့သမီးစိတ်နဲ့အမေဟာဆုံသွားရှာတယ်အဲ့ဒီဆုံသွားတဲ့ညမှာပဲအမကသူ့เจ้าအမေတရတာဆိုပြီးဖြစ်เจ้าကုန်စင်ကိုကျွန်တော်ကိုပြောတာဗျကျွန်တော်အသက်15နှစ်လောက်မှာဖြစ်တာကျွန်တော်အမကိုရုံမှာပြီးရောက်အောင်ယူလိုက်တဲ့ကိုတန်းဝင်းကိုတော်တော်မုန်းသွားတယ်ငယ်သေးတော့ကိုတန်းဝင်းကိုဘာမှပြန်မလုပ်နိုင်ခဲ့ဘူးအမကလည်းကျွန်တော်ကိုဖြောင်းဖျားတယ်ဝှေ့ကျွေးရှိလို့ခံရတာလို့ပြောပါတယ်အမေဆုံးပြီးတနည်းလောက်ရှိတော့အဖေပါဆုံးပြန်တယ်အဖေဆုံးသွားတော့မှကိုတန်းဝင်းကဇာတိတွေပြလာတယ်အဖေကိုကြောက်လို့ငြိမ်နေတဲ့ကိုတန်းဝင်းဟာအဖေဆုံးတာနဲ့ညနေတိုင်းရက်ဆိုင်
ထမ်းရည်ဆိုင်ကိုသွားတော့တာပဲအမမပန်းမြိုင်ကိုလည်းချစ်လို့ရအောင်ယူထားတာမဟုတ်ဘူးဗျအမကိုရအောင်ယူနိုင်ရင်ချမ်းသာမယ်ဆိုတဲ့တွက်ကိန်းနဲ့အောက်တန်းကြကြရုံမှခဲ့တာအဖေဆုံးပြီးတဲ့နောက်အိမ်ရဲ့စီးပွားရေးလုပ်ငန်းတွေကိုအပိုင်သိမ့်ဖို့ကြံစီတော့တာပါပဲဗျအမကလည်းကိုသန်းဝင်းအချောင်းကိုတည်ထားတော့အသိမခံဘူးအဖေရှိတုန်းကလိုပဲအလုတ်တမားနေရာထားပြီးယောက်ျားလိုမဆက်ဆံပဲအလုတ်တမားလိုဆက်ဆံနေဒါကိုသူကမကျေနပ်ဘူးလေရေမွေလိုနေတဲ့အမဟာအဖေဆုံးမိတာနဲ့အရင်ပုံစံမဟုတ်တော့ဘူးကိုသန်းဝင်းနဲ့အတူမအိပ်တော့ဘူးအမကိုမနိုင်တော့ကျွန်တော်ဘက်ကိုလှည့်လာတယ်ကျွန်တော်ကိုထိလာတော့တီးမခံတော့ဘူးနေမဲငဆဖြစ်လာတယ်အမကိုနှိပ်စက်ဖို့ကြံလာတယ်အမကကျွန်တော်ကိုပတ်စံအလုံးလောက်ထုတ်ပေးပြီးပဋိဉ္ကြီးမြို့မှာနေတဲ့ဦးလေးဖိုးလာပြည့်တို့အိမ်ကိုပို့ထားလိုက်တယ်။လေးလေးဖိုးလာပြည့်ရဲ့အလုပ်ရုံမှာအလုပ်ဝင်လို့ရင်းအိမ်ထောင်ချသွားလို့ရွာကိုပြန်မရောက်တော့ပါဘူးဗျာ။ကိုကြီးမောင်ကသူ့တို့မောင်နှမနှစ်ယောက်ချောင်းကိုရှင်းပြလိုက်တယ်။မြေနုပလဲရွာကိုပြန်ရောက်တော့ခမည်းတော်ဖျားဘူးတော်တာမြင်တဲ့သူရှိမရှိမေးမကြည့်ဘူးလား။ကိုတန်းဝင်းမသိအောင်အိမ်နီးချင်းတွေကိုမေးကြည့်ပါတယ်။သူတို့လည်းကိုတန်းဝင်းပြောမှဖျားဖို့ထွက်သွားတာဆိုတာသိကြတယ်လို့ပြောပါတယ်ခမားရွာပြန်ရောက်တာဘယ်နှစ်ရက်ရှိပြီလဲခမားကအမကိုခဏခဏအိမ်မက်မက်လို့ပြန်လာတာရွာမှာအမရှိမရှိမသိဘူးပေါ့ရွာပြန်ရောက်တာဒီနေ့နဲ့ဆိုရင်3ရက်ရှိသွားပြီရွာရောက်မှရောက်ဖကိုတန်းဝင်းကမင်းမမန္တလေးကိုဖျားဖို့ထွက်သွားတယ်မင်းစီကိုမလာဘူးလားလို့ပြောမှအမတယောက်ရွာမှာမရှိဘူးဆိုတာသိရတာပါပဲဗျာရွာရောက်တာ3ရက်ရှိပြီဆိုတော့ခမားအမအိမ်မှာဘာထူးခြားတာတွေ့လဲစုံထောက်ဝီလီသိန်းအမေကိုမဖြေသေးပဲကိုကြီးမောင်ကစဉ်းစားနေသည်စားပလင်ကိုမင်းစင်ကနားထောင်သမားတက်တက်ဘာမှဝင်မမင်းဟာဟုတ်ပြီထူးခြားတာတွေ့တယ်ဖျားဖို့ထွက်သွားတဲ့အမကသူ့နေတိုင်းစိတ်နေတဲ့ပဒီနဲ့ယောဂီတပတ်လေးကိုယူမသွားဘူးဗျဖျားចောင်းဆောင်ပေါ်မှာတင်ထားတာတွေ့ခဲ့တယ်ကျွန်တော်မသိတဲ့လူစင်းနှစ်ယောက်ကိုခေါ်ထားတယ်မေးကြည့်တော့အလုတ်တမားတွေလိုပဲပြောတယ်။နောက်ထူးခြားတာတခုကအမမွေးထားတဲ့ခွေးကလေးမြစ်တာကိုအမကသိချစ်တာဗျ။အမဘယ်သွားသွားနောက်ကတကောက်ကောက်လိုက်နေတာ။ခွေးလေးကိုအစာကျွေးရင်လဲတံပကံပြားနဲ့တေးသေးချာချာကျွေးတာ။ညအိပ်ရင်လဲအမအိပ်တဲ့ကရင်ချေးမှပဲအိပ်တယ်။တရေနိုးလို့အပေါ်ပါသွားရင်လဲနောက်ကလိုက်ဆောင်ပေးတဲ့ခွေးဗျ။အဲ့ဒီခွေးလေးကိုခမားအမကဖျားဖို့ထွက်တာခေါ်မသွားဘူးလား။စာတင်ကြီးဦးဖိုးဟင်းကစေးတံအိုးထဲမှစေးကြီးများကိုစပွဲဆောင်ဖြင့်တတော်တော်ရိုက်၍ခါချနေရမှမေးလိုက်လေသည်ဌာနအုပ်ကြီးကခေါင်းတငိမ့်ငိမ့်ဖြင့်နားထောင်နေလေ၏ကိုကြီးမောင်ကကလထန်နောက်မီပေါ်တို့ခန္ဓာကိုယ်ကိုတက်တောင့်တက်တာဖြစ်အောင်မှီချလိုက်သည်စုံထောက်ဝီလီသိန်းကတော့ကိုကြီးမောင်ပြောလာမိစကားကိုနားထောင်နေသည်ခေါ်မသွားပါဘူးဗျာကျွန်တော်ကိုတွေ့တော့အမီလေးတနက်နက်နဲ့အနာကပ်လာတယ်ဗျ။အဲ့ဒီခွေးလေးဟာကျွန်တော်တို့ရှိနေတဲ့နေရက်အတွင်းမှာအစာကျွေးချိန်မှာပဲအိမ်မှာရှိနေတယ်။သူ့ကိုဘယ်သူမှအစာမကျွေးတော့ဘယ်ထွက်သွားမှန်းလည်းမသိလိုက်ရဘူး။ပျောက်သွားတယ်။အရင်ကအမကရင်ချင်းမှာအမြဲအိပ်တဲ့ခွေးကအခုမအိပ်တော့ဘူး။တညလုံးပျောက်နေတယ်။အဲ့ဒါမထူးဆန်းဘူးလားဗျ။ကိုကြီးမောင်ကဌာနအုပ်ကြီးဦးဟာဒီကိုကြည့်ရင်ပြောလိုက်သည်ဆောင်သားဝီလီသိန်းကခွေးလေးချောင်းကိုပူပြီးစိတ်ဝင်စားသွားလေ၏ခွေးဆိုသောတရိတ်ဆန်သည်တခင်ကိုချစ်တီနေရာတွင်ဆန်ထားလောက်ပြီသည်အစာစားချိန်မှလွဲ၍ကြံအချိန်များတွင်ဘဲသွားနေလေသည်ပြီးတော့ဘာသာတရားကိုလွန်စွာကိုင်းဆိုင်သောသူကအမြဲတမ်းလက်ကမချအသုံးပြုနေသောစိတ်ပတိကိုဖျားဘူးထွက်ရာတွင်အဘဲကြောင့်ယူမသွားရသည်ဆောင်သားဝီလီသိန်းတယောက်ကိုကိုကိုပြန်၍မေးနေမိသည်ပဒိန်ကြီးကိုပြန်ပါလားမြင်းနုပလဲရွာကိုပြန်ပါလားစာပလင်ကိုမေးစင်ကိုမေးလိုက်သည်မြင်းနုပလဲကိုပြန်ပါအမပြန်မလာလို့တပတ်လောက်တော့စောင့်ကြည့်လိုက်ဦးမင်းကျွန်တော်တို့ပလိတ်ဌာနကိုလာတာခမားရောက်ဖကိုတန်းဝင်းသိလားစုံထောက်ဝီလီတိန်ကမေးလိုက်ပြန်သည်မသိပါဘူးကျွန်တော်မှအမြဲဆောင်ထားတဲ့ပဒီးကိုဖခင်ចောင်းဆောင်မှာတွေ့လိုက်ရကလေးကကျွန်တော်စိတ်ထဲမှာတမျိုးကြီးခံစားလိုက်ရတယ်ဒါနဲ့အခုလိုပလိယာရှိမင်းတို့စီကိုရောက်လာရတာပါခင်ဗျာကိုသန်းဝင်းကိုတော့မြို့ပေါ်ကတငယ်ချင်းတွေစီသွားဦးမယ်လို့ပြောထားပါတယ်ကိုကြီးမောင်ကစပွဲပေါ်တင်ထားတော့သူ့ဤဖို့ထုတ်ကိုလှမ်းယူရင်ပြောလိုက်သည်
ဟာဒါဆိုအတော်ပဲဗျာကျွန်တော်နဲ့စာပလင်ကိုမေးစင်ခမားနဲ့တူမြင်းနုပလဲကိုလိုက်ခင်မင်းခမားရောက်ဖကိုတော့မြို့ကတငယ်ချင်းတွေလိုက်လာတာလို့ပြောဗျာဒါမှကျွန်တော်တို့လွတ်လွတ်လပ်လပ်စုံစမ်းနိုင်မှာအကိုဟာဒီကျွန်တော်နဲ့ကိုမေးစင်တို့ကိုကြီးမောင်နောက်ကိုလိုက်သွားတော့မင်းစုံထောက်ဝီလီသိန်းကကိုကြီးမောင်ကိုပြောနေရမှဌာနအိုကြီးကိုပါဆက်ပြောလိုက်သည်ထို့နောက်စုံထောက်ဝီလီသိန်းနဲ့စာပလေးကိုမေးစင်တို့ဒီကိုကြီးမောင်နဲ့တူမြင်းနုပလဲရွာတို့ထွက်လာခဲ့ကြလေ၏သူတို့ကဘယ်သူတွေလဲကွာနှစ်ထပ်ပြင်ထောင်အင်ကြီးသလုံးကြီးရှိတွင်ရှိသောမကြီးပင်ကြီးတပင်အောက်တွင်စပွဲသလုံးနှင့်ခုံတန်းရှိနှစ်ခုချထားသည်ကိုစုံထောက်ဝီလီသိန်းတွေ့လျက်ရသည်ထိုခုံတန်းရှိနှလုံးပေါ်တွင်လူသုံးယောက်ထိုင်နေကြသည်စပွဲပေါ်တွင်အရက်ပလဲနှလုံးနှင့်စားစရာများတင်ထားသည်ထိုထိုင်နေသူသုံးယောက်ထဲမှတစ်ယောက်ကအိမ်ဝိုင်းထဲသို့ဝင်လာသောကိုကြီးမောင်ကိုမေးလိုက်ခြင်းဖြစ်သည်မြို့ကကျွန်တော်တငယ်ချင်းတွေအလဲလိုက်တာတာပါကိုတဝင်ကိုကြီးမောင်ကစကားကိုတိုးတိုးပြောပြီးအိမ်ထဲသို့ဝင်သွားသည်ကိုကြီးမောင်၏ရောက်ဖကိုတန်းဝင်းဆိုသူကိုစုံထောက်ဝီလီသိန်းကအကဲခတ်ကြည့်လိုက်သည်ကိုတန်းဝင်းကလည်းသူနှင့်ကိုမင်းစင်ကိုလိုက်ကြည့်နေသည်ကိုတွေ့လိုက်ရလေ၏လာအကိုဝီလီအပေါ်ထက်တစ်ခုလုံးကကျွန်တော်မှပိုင်နေနေရအောက်ထက်တစ်ခုလုံးကိုကိုတန်းဝင်းပိုင်နေအဖေဆုံးပြီးကလေးကအမကကိုတန်းဝင်းကိုအိမ်ပေါ်တက်ခွင့်မပေးတော့တာဗျချစ်လို့ယူထားတဲ့ယောက်ျားမဟုတ်တော့အဖေဆုံးတာနဲ့အမကမပေါင်းတော့ဘူးဆိုတဲ့တဘောပေါ့ဒါကိုကိုတန်းဝင်းကမချေနဲ့ဘူးလေအပေါ်ထက်ရောက်ဒီနေ့ကိုကြီးမောင်ကစုံထောက်ဝီလီသိန်းနဲ့စာပလင်ကိုမင်းစင်တို့ကိုအကိုဟုပြောင်း၍ခေါ်လိုက်သည်စုံထောက်ဝီလီသိန်းကအပေါ်ထက်တစ်ခုလုံးကိုကြည့်လိုက်သည်ဖျားခန်းပြင်ဖက်တွင်တကားပိတ်ထားသောအခန်းတစ်ခန်းကိုတွေ့လိုက်ရသည်အဲ့ဒီအခန်းကအမအိတ်တဲ့အခန်းပြကိုကြီးမောင်ကပြောလိုက်သည်ပြီးတော့စုံထောက်ဝီလီသိန်းတို့ကိုဖျားခန်းတွင်နေရာချထားလိုက်၏စုံထောက်ဝီလီသိန်းကပရင်ပေါအခွေမှအိမ်ရှိမကြီးပင်အောင်အရက်တောက်နေကြသောကိုတန်းဝင်းတို့ကိုလှမ်းရှိလိုက်သည်ကိုကြီးမောင်လာပါဦးဟိုအမျိုးသမီးကခမားတို့မျိုးထဲကလားစုံထောက်ဝီလီသိန်းကမကြီးပင်အောက်တို့မင်းငော့ပြရင်မေးလိုက်လေသည်ကိုကြီးမောင်ကနောက်မှရက်ရွေ့ကြည့်လိုက်ပြီအမျိုးမဟုတ်ပါဘူးကိုတန်းဝင်းခေါ်ထားတဲ့သူပါရှော်ဖို့ချက်ဖြုတ်ပြီးဖူးတဲ့ထိုအမျိုးသမီးနဲ့ပတ်သက်ပြီးစိတ်ဝင်စားပုံများတူတူပဲရှင်းပြသည်စုံထောက်ဝီလီသိန်းကထိုသို့မဟုတ်အမှုနဲ့ပတ်သက်မီထင်သည်များမှတ်သားတတ်လေသည်ပရင်ပေါက်ွယ်မှမခွာသေးပဲအသက်30ခန့်လုံကြီးပေါက်လာအမျိုးသမီးတယောက်ကိုအကဲခတ်ကြည့်နေရမှဟိုကိုတန်းဝင်းနဲ့ရက်တူတောက်နေတဲ့သူတွေကဘဲသူတွေလဲအလုတ်သမားတွေလို့ပြောပါတယ်အလုတ်ထဲမှာစိတ်ချရတယ်လေဗျာသူတို့သုံးယောက်ကိုကြည့်ရတာအလုတ်သမားနဲ့အလုတ်ရှင်ပုံမပေါက်ဘူးဗျာတငယ်ချင်းတွေလိုပဲသူ့နေရာနဲ့သူမှမနေသက်သာငကိုကလည်းအဆင်မှမရှိတာအမနဲ့ရလို့ဒီဘဝရောက်ခဲ့တဲ့ကောင်လေကိုကြီးမောင်ကစကားပြောရင်ဒေါရထွက်လာပုံရသည်မကြီးပင်ရဲ့ရောက်တွင်အရက်ဝိုင်းဖွဲ့တောက်ရင်ပုတ်ခတ်တွန်းထိုးရင်စကားပြောနေကြသောကိုတန်းဝင်းတို့အနားမှရှော်ဖို့ချက်ပြုတ်ရန်ခေါ်ထားသောအမျိုးသမီးကထွက်သွားလေသည်ခမားမမေ့ကြံခဲ့တဲ့ဗတိနဲ့ယောဂီတပတ်ဆိုတာကဒါလားဗျစာပလင်ကိုမင်းစင်အတန်ကြောင့်ပရင်ပေါက်နားမှဖျားခန့်ရှိရာသို့စုံထောက်ဝီလီသိန်းထွက်လာခဲ့သည်ပြီးတော့ကိုမေးစင်လက်ညှိုးထိုးပြနေသောဖះကျောင်းဆောင်ပေါ်တို့လှမ်းကြည့်လိုက်သည်ဖះကျောင်းဆောင်ပေါ်တွင်စိတ်ပါများ၍လှက်စိတ်တတ်နေသောမဲပြောင်နေသည့်ပရိဒဂုံးနှင့်ယောဂီတပတ်လေးကိုခောက်လက်သာတွေ့လိုက်ရလေ၏ဟုတ်တယ်အကိုမေးစင်သွားလျာအမြဲတမ်းယူသွားတဲ့ပရိဘို့စုံထောက်ဝီလီသိန်းကဖះခန်းထဲသို့မျက်လုံးကစား၍ကြည့်လိုက်သည်ဖះပန်းများမှာခြောက်တွေ့နေပြီဖြစ်သောပန်းအိုးနှလုံးနှင့်တောက်တော်ရင်မရှိတော့သည့်ဖန်ခွက်လေးတစ်လုံးသာဖះကျောင်းဆောင်ပေါ်တွင်တွေ့လိုက်ရသည်ဒါနဲ့ခမားပြောနေတဲ့မြေတားဆိုတဲ့ခွေးလေးကဘယ်မှလဲမတွေ့ပါလားညနေအစာကျွေးချိန်ကျမှလာမှာဗျခွေးဆိုပေမဲ့အမကလူတွေလူပဲအချိန်နဲ့အစာကျွေးတာဗျလာခါနီးပါပြီအမရှိတော့ကဘယ်မှမသွားဘူးအမနားပဲကက်နေတာအမလည်းခီးထွက်သွားရောအိမ်မကက်တော့ဘူးဗျကိုကြီးမောင်ကခွေးလေးမြစ်တာကြောင့်ပြောပြနေသည်စုံထောက်ဝီလီသိန်းကပရင်ပေါက်နားသို့ပြန်သွားပြီးမကြီးပင်အောက်သို့လှမ်းကြည့်လိုက်သည်အရက်ရှိန်တက်နေကြပြီထင်သည်ဝိုင်းကမသိမ့်သေးအော်ဟစ်စကားပြောတဲ့များကစူညံနေသည်
ထိုစဉ်အိမ်ပေါ်သို့ခွေးတကောင်တက်လာပြီးကိုကြီးမောင်ရှိရာသို့အမီးနှံ့၍ပြေးသွားသည်ကိုစုံထောက်ဝီလီသိန်းတွေ့လျက်ရသည်အစာစားချိန်ရောက်လို့ဒီကောင်ပြန်လာတာဗျကိုကြီးမောင်ကခွေးလေး၏ကြောကိုပုတ်သက်ပေးလိုက်သည်ခဏကြာတော့အိမ်ဟောက်ထက်သို့ဆင်းသွားသည်အိမ်ပေါ်ပြန်တက်လာတော့ထမင်းနှင့်ဟင်းများရောနေ၍ထဲ့ထားသောတံပကံပြားကိုခွေးလေးရှိသို့ချပီးရင်သားကြီးစားကွာဟုပြောလိုက်လေသည်စုံထဝီလီသိန်းကကိုကြီးမောင်နှင့်အစာစားနေသောခွေးလေးကိုကြည့်နေရမှဒီခွေးလေးအစာစားပြီးရင်ဒီကောင်ဘယ်ကိုသွားမလဲဆိုတာလိုက်ကြည့်ရအောင်စားပလင်ကိုမင်းစင်ကိုတိုးတိုးလေးပြောလိုက်သည်ကိုကြီးမောင်ကတော့ခွေးလေးကိုဂရုတစိုက်အစာကျွေးနေသည်အိမ်ရှိမကြီးပြင်အောက်မှဘာသမ်းမှမကြားတော့အရက်ဝိုင်းတင်းသွားလေပြီလားမသိတိတ်ဆိတ်ညင်တတ်နေလေပြီခွေးလေးလည်းအစာဝါသွားပြီမို့အမီးတနန်းနန်းဖြင့်လှုပ်ရင်းကိုကြီးမောင်၏ခြေထောက်များကိုနမ်းနေသည်ဝီလီယေကိုကြီးမောင်ကိုပါခေါ်ခဲ့ကွာသူကရွာခန်းဆိုတော့သူပါမှကောင်းပါစာပလင်ကိုမင်းစင်ပြောနေစင်ပါပင်ခွေးလေးကကိုကြီးမောင်ကိုမော့ကြည့်လိုက်ပြီးနောက်လှေကားထိတ်သို့ထွက်သွားလေသည်ကိုကြီးမောင်ခွေးလေးပဲသွားတယ်ဆိုတာလိုက်ကြည့်ရအောင်ဗျာကိုကြီးမောင်ကစုံထောက်ဝီလီသိန်း၏စကားကိုနားမလည်ဟန်ဖြင့်ပြန်ကြည့်လိုက်လေ။လာပါဗျာ။ခွေးလေးနောက်ကိုလိုက်ကြည့်ရင်အဖြေတစ်ခုခုတော့ရလိမ့်မယ်ထင်နေ။လှေကားမှပြေးဆင်းသွားသောခွေးလေးနောက်သို့သုံးယောက်တာခတ်သွတ်သွတ်လိုက်သွားကြသည်။အိမ်ဟောက်ရောက်တော့ကိုသန်းဝင်းတို့သုံးယောက်ကရှိမနေတော့။ဘယ်ရောက်ကုန်ပြီလဲ။အရက်တော့တာမဝသေးလို့ဆိုင်သွားတော့ကြတာနေမှာပေါ့ဗျာ။ခွေးသွားရနောက်တော့မျက်ချင်မပြတ်လိုက်ရင်စကားပြောလာကြလေသည်အလင်းရောက်မရှိတော့နေဝင်မိုးချုပ်ပြီးမို့အချို့အိမ်များပင်ရေနံစီမီအိမ်လေးများထုံညှိထားကြလေပြီထိုစဉ်ရှေ့မှသွားနေသောခွေးလေးမြတ်တာကနောက်တော့လှည့်ကြည့်လိုက်ပြီးမပြေးရုံတမင်လှမ်းနေသောခြေလမ်းများကိုရက်လိုက်လေသည်ရှေ့မှသလန်းချင်းသွားနေတော့သည်ကိုကြီးမောင်လိုက်လာမှန်းသိသွား၍တမင်ဆောင်ခေါ်နေသလိုပင်နောက်တော့လှည့်ကြည့်လှည့်ကြည့်ဖြင့်သွားနေတော့ဒီဘယ်သွားနေတာလဲကိုကြီးမောင်စာပလိတ်ကိုမင်းစင်ကမေးလိုက်ခြင်းဖြစ်သည်အခုအနေထားရဆိုရင်ရွာပြင်ကားလမ်းဖက်ကိုသွားနေတာဗျခွေးဆိုတာတခင်ပေါ်မှာတစ္ဆာရှိတယ်ဗျသူ့တခင်မှပြန်လာကိုသွားဆောင်နေတာလားမသိဘူးတနာပါတယ်ဗျခြေလေးချောင်းတတော်ရီထဲမှာခွေးဆိုတဲ့အကောင်ကတခင့်ကိုစောက်ရှောက်တဲ့နေရာမှာအသက်နဲ့လဲပြီးစောက်ရှောက်ကာကွယ်တဲ့တစ္ဆာရှိတဲ့အကောင်မျိုးပြကိုကြီးမောင်ခမည်းပြောသလိုတခင့်ကိုသွားဆောင်နေတာလားမသိဘူးစကားတပြောပြောဖြင့်ခွေးလေးမြတ်တာနောက်မှလိုက်လာခဲ့ကြသည်ထိုစဉ်ခွေးလေးမြတ်တာကလှဲလန်းပေါ်မှဆင်းပြီးညာဖက်တို့ပြေးဝင်သွားလေသည်လှဲလန်းနှင့်တော်တော်ဝေးဝေးတိပင်းအုပ်ထဲရောက်သောအခါဆက်မတော်တော့ပြီကန္နာယပင်နှင့်စုချုံပုတ်ပင်များကြားတွင်ဝိနေသည်ကိုတွေးလိုက်ရသည်စုံထဝီလီသိန်းနှင့်စာပလင်ကိုမင်းစင်တို့ကခွေးလေးဝိနေသောနေရာတစ်ဝိုက်ကိုဂယုတဆိုင်ရှာကြည့်နေသည်ကိုမင်းစင်လက်နှိပ်ဓမီပါတယ်မဟုတ်လားထုတ်ဗျာတွေးရပါပြီလက်နှိပ်ဓမီအလင်းရောင်အောက်တွင်ခွေးလေးမြတ်တာရက်ထားသောကျင်းတစ်ခုကိုတွေးလိုက်ရသည်ကိုကြီးမောင်ကစုံထဝီလီသိန်းတို့ဘာကိုရှာနေမှန်းမသိဘာမျှလည်းနားမလည်ရှာဒီနေရာဖြစ်ဖို့များတယ်ခွေးရက်ထားတော့မြေပြင်ကိုချီ၍စုံထဝီလီသိန်းကပြောလိုက်သည်စိတ်ကြိုက်သေးသေးချာချာစစ်ဆေးပြီးနောက်ကိုကြီးမောင်ကိုခေါ်၍လာလန်းတိုင်းပြန်လာခဲ့ကြသည်ခွေးလေးမြတ်တာကိုခေါ်တော်လဲခေါ်၍မရပါလေတော့ကိုကြီးမောင်ကိုခေါင်းကလေးမောက်၍ကြည်ရင်ကြံရိတ်ခဲ့ရှာသည်အကိုတို့ဘာတွေလုပ်နေတာလဲကျွန်တော်နားမလည်လို့ပါလှဲလန်းပေါ်ပြန်ရောက်တွင်ကိုကြီးမောင်ကမေးလိုက်ခြင်းဖြစ်သည်စုံထဝီလီသိန်းကအတွေ့အကြုံအရဖျားဖူးထွက်သွားသည်ဟုတိထားရသောဒေါ်ပန်းမြန်တယောက်လူလောကတွင်မရှိတော့မှန်တွက်ဆမိပြီဖြစ်တော်လေအဖြေမှန်ကိုပြောမပြရတော့နောက်တော့ကျွန်တော်တို့ဘာလုပ်တယ်ဆိုတာခမားသိလာမှာပါဗျာဟုသာပြောလိုက်မိတော့ဒီသုံးယောက်သာရွာလေလမ်းမကြီးတိုင်းဝင်လာခဲ့ကြသည်စုံထဝီလီသိန်းကရတိပြက်ဆုံးဖြတ်လိုက်သည်ကိုကြီးမောင်အမမှတ်ပန်းမြန်တယောက်လူဘွားတွေမရှိတော့အဖဲကြောင့်ထိုကဲသို့ဆုံးဖြတ်လိုက်ရသည်ကိုသူသာလင်အသိဆုံးဖြစ်သည်မှတ်ပန်းမြန်ရှိသောနေရာကိုအယောက်ပို့ဆောင်ပြသပေးသူရှိနေခဲ့သည်ခွေးကလေးမြတ်တာကပြပေးခဲ့သည်မဟုတ်ပါလား
တခင်ကိုချစ်သောခွေးကတခင်ရှိသောနေရာမှာနေပြခဲ့ပြီမဟုတ်ပါလားခမည်းတော်တကြီးအိမ်ကဘယ်နှမလဲဟောဟိုရှိကခြေတန်ရှိနေအိမ်မင်းကျွန်တော်လိုက်ဖို့မှာပေါ့ဗျာကိုကြီးမောင်ကစကားဆုံးနေနဲ့ရှေ့မှထွက်သွားတဲ့ဖြင့်စုံထောက်ဝီလီသိန်းကကိုကြီးမောင်လက်ကိုဖမ်းဆွဲထားလိုက်ပြီခမည်းပြန်နေဗျာဟုပြောပြီးပြန်လှုပ်လိုက်သည်မြန်မြန်တော့ပြန်လာခဲ့ကြနော်ညနေစာစားဖို့အသင့်ပြင်ထားလိုက်မယ်ကိုကြီးမောင်ကနှုတ်ဆက်၍အရင်ပြန်သွားတော့သည်တကြီးအိမ်ရောက်တော့တကြီးနဲ့တူရွာလူကြီးသုံးယောက်ပါရောက်နေသည်ကိုတွေ့လိုက်ရသည်စုံထောက်ဝီလီသိန်းကကိုကြီးမောင်ပလိတ်ဌာနသို့ရောက်လာပြီးသူ၏အမမပန်းမြိုင်ဖျားဖို့ထွက်သည်ဆိုလားမတင်ကားလို့လာတိုင်းသည့်အကြောင်းနှင့်ရွာပြင်ကဏ္ဍရပင်အုပ်ထဲမှခွေးရက်ထားသောမြေချင်းတစ်ပိုင်းတစ်ဆအားတွေ့ရှိပုံများကိုရှင်းပြလိုက်သည်ခွေးလေးမြစ်တာရက်ထားတဲ့မြေချင်းထဲကိုတူးကြည့်မယ်မပန်းမြိုင်လောင်းကိုတွေ့မယ်ဆိုရင်ဘာဆက်လုံးမှလဲစုံထောက်ကြီးရဲ့စုံထောက်ဝီလီသိန်းရှင်းပြသည်မနားထောင်နေသောတကြီးကပြန်မေးလာသည်ရွာလူကြီးသုံးယောက်ကလည်းစိတ်ဝင်စားလာသည်ဘာလို့ရမှလဲတကြီးရေတရားခံကိုရှာရတော့မှာပေါ့ဗျာကိုကြီးမောင်ပြောသလိုဆိုရင်တရားခံဖြစ်နိုင်ဆုံးကသူ့ယောက်ဖတန်းဝင်ဖို့ဒီကောင်တော်တော်ရုပ်မှအကြံပတ်ဆက်တဲ့ကောင်ပဲကျေးဇူးရှင်မှန်းမသိမှိုက်ရိုင်းလိုက်တာဗျာဒီကောင်တန်းဝင်ဆိုရင်တော့ရှေရှေဝေးဝေးလိုက်ဖမ်းစရာမလိုတော့ဘူးဗျာဘာဖြစ်လို့လဲတကြီးစုံထောက်ဝီလီသိန်းကမေးလိုက်သည်ညမိုးချုံရွာလေကရက်ဆိုင်မှာရွာတောင်ပိုင်းကကောင်လေးတွေနဲ့ရံဖြစ်ကြတယ်လေကောင်လေးတွေကိုတန်းဝင်းတို့သုံးယောက်ကဝိုင်းရိုက်လိုက်တယ်ကောင်လေးတွေမိဘတွေကလာတိုင်လို့သုံးယောက်လုံးကိုဖမ်းပြီးထိတ်တုံးခတ်ထားတယ်ဒီကောင်တွေဘဲမှမပြေးနိုင်ပါဘူးဆုံတော့ကြီးရဲ့စုံထောက်ဝီလီသိန်းတယောက်မြင်းနုပလဲရွာတကြီးကိုအထင်ကြီးလေးစားသွားသည်ကိုကြီးမောင်ရဲ့အမဖြစ်သူမှတ်ပန်းမြန်အကြောင်းရှင်းပြလိုက်သည်နှင့်အနည်းဆက်ဆုံးတရားခံကိုဖော်ထုတ်ပြနိုင်ခဲ့သည်မဟုတ်ပါလားယခုလေတရားခံအဖြစ်သင်ကမကင်းသူကိုတန်းဝင်းကိုရိုက်မှုဖြင့်ထိတ်တုံးခတ်ထားလိုက်ပြီဖြစ်သည်ဒီတော့ခွေးလေးမြတ်တာစောင့်နေသောနေရာမှခွေးရက်ထားသောမြေချင်းကိုနှောက်တဲ့နှစ်နှစ်ဆော့ဆော့တွင်တူးဖို့ကြရန်ပြောဆိုပြီးနောက်စုံထောက်ဝီလီသိန်းနှင့်စာပလင်ကိုမင်းစင်တို့နှစ်ယောက်စိတ်လက်ပေါပါစွာဖြင့်တကြီးအိမ်မှပြန်လာခဲ့ကြတော့သည်နောက်တနေ့မနက်နေရောင်မလာမီမှပင်ရွာပြင်ကဏ္ဍရပင်အောက်သို့စုံထောက်ဝီလီသိန်းစာပလင်ကိုမင်းစင်ကိုကြီးမောင်နဲ့တကြီးရဲ့ပါဝင်ရွာသား9ယောက်တို့ရောက်ရှိနေကြပြီဖြစ်သည်ရွာသား4ယောက်၏လက်ထဲတွင်ပေါက်တူးနှင့်ခေါ်ပြားများကင်ထားကြသည်သူတို့လူတိုက်ကိုမြင်တော့ခွေးလေးမြစ်တာကစီးဟောင်ပါလေတော့သည်ကိုကြီးမောင်ကအတန်ပေးလိုက်မှငြိမ်သွားလေသည်စုံထဝီလီသိန်းကမြစ်တာရက်ထားသောမြေချင်းနေရာကိုပြလိုက်သည်ကိုင်းတူးကြကွာတကြီးကရွာသားများကိုခိုင်းလိုက်သည်ဒီတော့မှကိုကြီးမောင်တယောက်တဘောပေါက်သွားပုံရသည်အကိုဝီလီကျွန်တော်မကိုတက်ပြီးဒီနေရာမှာမြှုပ်ထားတာလားဟမ်မဟုတ်ပါဘူးကိုကြီးမောင်ဘာများထူးခြားတာရှိမလဲလို့တူးကြည့်တာပါမညာပါနဲ့ကိုဝီလီခွေးလေးမြစ်တာရှိတဲ့နေရာမှာတူးဖို့ဖို့လှုပ်တယ်ဆိုမှတော့ကျွန်တော်သိပါပြီမြစ်တာကသူ့တခင်နဲ့ဘတော်မှခွဲနေတဲ့ကောင်မဟုတ်ဘူးဗျစကားဆုံးနေနဲ့ကိုကြီးမောင်တယောက်ရှိုက်ကြီးတငင်ငိုချလိုက်လို့ဒီဝမ်းနဲ့ပလက်ငိုနေသောကိုကြီးမောင်ကိုဂယုဏတက်စွာကြည့်ရင်အေးဗျာခမည်းအမမဖြစ်ပါစီနဲ့လို့ပဲဆူတောင်းရတော့မှာပဲရွာသားလေးယောက်ကအသာဖွားဖွားတူးနေကြသည်ကိုပြားဖြစ်မြေကြီးများကိုကောကပတ်သူကပတ်နေကြသည်အကိုဝီလီကျွန်တော်မကိုတက်တာဘာလို့လဲဟမ်သိရင်ပြောစမ်းပါဗျာကျွန်တော်ကိုယ်တိုင်သွားတက်ချင်လို့ပါဗျာစုံထောက်ဝီလီသိန်းလက်မောင်းကိုကန်လှုပ်၍ကိုကြီးမောင်ကမေးလိုက်သည်တကြီးရဲ့ငါးဆက်ဆောင်နဲ့ပတ်ထားတာဗျအပုံနဲ့ထွက်လာသလိုမြေတူးနေသောရွာသားလေးယောက်လည်းနှာခေါင်းကိုပိတ်၍ကျင်းပေါ်တက်လာကြသည်ခွေးလေးမြစ်တာကတွင်းနှခမ်းပေါ်မှငုတ်ကြည့်ရင်စူးစူးဝါးဝါဟောင်လိုက်လေသည်တွင်းအနက်နှစ်ပေခန့်တွင်ဆောင်နဲ့ပတ်ထားသောအလောင်းကပုံနေသည်စာပလင်ကိုမင်းစင်ကတွင်ထဲတို့ဆင်းလိုက်ပြီးပတ်ထားသောဆောင်ကိုဖြင်းညင်းစွာခွာချလိုက်သည်အမမပန်းမြိုင်ကိုကြီးမောင်ကတွင်ထဲငုတ်ကြည့်နေမှအော်ခေါ်လိုက်သည်အလောင်းကပုတ်ပွားနေလိမ့်ပြီးတကြီးနဲ့ရွာသားလေးယောက်ကအလောင်းကိုငုတ်ကြည့်လိုက်ပြီးမှတ်ပန်းမြိုင်ဖြစ်ကြောင်းစုံထောက်ဝီလီသိန်းကိုပြောလိုက်ကြသည်စာပလင်ကိုမင်းစင်ကနှာခေါင်းကိုလက်ကင်ပေါ်အဖြစ်စီးလိုက်ပြီးအလောင်းကိုတေချာစွာစစ်ဆေးကြည့်နေသည်နဖူးမှဒဏ်ရာတစ်ချက်
နောက်စိတ်မှာတန်ရတစ်ချက်ညာလက်မှာတန်ရတစ်ချက်ညာလက်ကကျိုးနေတဲ့ဝီလီနောက်ကြောကုန်းမှာတန်ရတွေရှိသေးတယ်ကိုမေးစင်ကတွင်ထဲပြန်တက်လာပြီးစုံထဝီလီသိန်းကိုပြောလိုက်သည်ရက်ဆက်လိုက်ကြတာဗျာဘယ်အညှိုးနဲ့မြလောက်ကြတာလဲကိုမေးစင်ပြောလိုက်သောစကားကိုကြားလိုက်ရသောကိုကြီးမောင်ကအန်ချဲ၍ပြောလိုက်ခြင်းဖြစ်သည်မသေးမချင်းရိုက်တက်ထားတာနဲ့တူတယ်စုံထဝီလီသိန်းကသူ့နားတွင်ရက်နေသောတကြီးကိုတိုးတိုးလေးပြောလိုက်သည်ကိုကြီးမောင်နှင့်ရွာသားလေးယောက်ကိုအလောင်းနှင့်တူထားခဲ့ပြီးစုံထဝီလီသိန်းကတကြီးကိုခေါ်၍ပြန်လာခဲ့ကြသည်ကျွန်တော်တို့တော်တော်ကံကောင်းနေဗျာတရားခံကထိတ်တုံးစာမိထားလို့ပေါ့ဗျာနှုတ်မို့ဆိုမလွယ်လောက်ဘူးဗျာပြန်ခုခံမယ်ရုပ်တွေအသာတကြီးနဲ့တော့အဖမ်းခံမှာမဟုတ်ဘူးစာပလင်ကိုမေးစင်ကပြောလိုက်ခြင်းဖြစ်သည်စုံထဝီလီသိန်းကထုံးစံတိုင်းမထီလေးစားဟန်ဖြစ်ပြုံးလိုက်ပြီးဝီလီရဲ့အကြောင်းကိုမသိတဲ့သူကတော့ခုခံဖို့ကြိုးစားမှာပေါ့ဗျာဟုပြန်ပြောလိုက်လေတော့ဒီဘယ်လိုလဲတကြီးရဲ့ကျုပ်တို့ကိုလှုပ်ပေးတော့လေဗျာတကြီးကစုံထဝီလီသိန်းတို့ကိုအိမ်နောက်ဖက်ကိုတန်းဝင်းတို့ဆရာတပည့်သုံးဦးကိုထိတ်တုံးခတ်ထားသောနေရာသို့ခေါ်လာခဲ့ခြင်းဖြစ်သည်တကြီးကိုမြင်လိုက်သည့်နှင့်ကိုတန်းဝင်းကလေးတမ်းမှမှဖြစ်ပြောလိုက်သည်နောက်မှစုံထဝီလီသိန်းနှင့်စာပလိကိုမေစင်ကိုတွေ့သွားလေသည်အော်မြို့ကကြီးမတငယ်ချင်းတွေပါလားငါတို့ကိုအာမခံပေးဖို့လားဘာကမင်းတို့ကိုဘယ်သူကအာမခံနဲ့လှုပ်ပေးမယ်လို့ပြောလဲဝေးသည်တကြီးကငေါက်လိုက်သည်ထိုစဉ်မနေ့ညကတကြီးအိမ်မှာတွေ့ရသောရွာလူကြီး၃ယောက်ရောက်လာတော့ဒီကျွန်တော်တို့ကိုလှုပ်ပေးပါတကြီးရေ။နောင်ဒါမျိုးမဖြစ်เสียရပါဘူး။ကျွန်တော်တို့ရိုက်လိုက်တဲ့ကောင်လေးမိဘတွေကိုလည်းသွားပြီးတောင်းပန်ပါမယ်။ရော်ကြီးလည်းပြီးပါမယ်။ကိုတန်းဝင်းကတောင်းပန်နေသည်။ရော်ကြီးပေးတာမပေးတာနောက်ထား။အခုငါမေးတာကိုအရင်ဖြေ။စုံထဝီတီသိန်းကထိတ်ထုံးပေါ်တို့ညာခြေတစ်ဖက်ကိုတင်ပြီးမေးလိုက်လေသည်။ဟဲ့အောင်ရိုင်းလာကြည်လားမင်းကဘာကောင်းလဲငါဘာကောင်းလဲဆိုတာမင်းသိရမှာပါမင်းမိမမပန်းမြိုင်ဘယ်မှာလဲဖြည့်စမ်းမပန်းမြိုင်ဆိုတော့နာမည်ကိုချားလိုက်ဒီနေ့ကိုတန်းဝင်းတယောက်မျက်နာပြတ်သွားလိမ့်ပြီဖျားဘူးသွားတော့တရားလုံးသိတယ်ကွာမင်းကဘာကောင်းမို့လာမေးရတာလဲဖြောင်းအတန်နဲ့တူကိုတန်းဝင်းတယောက်ရှိသူခေါင်းငိုက်ဆက်ကြသွားသည်စာပလိကိုမင်းစင်ကဇက်ဘိုးကိုရိုက်ချလိုက်ခြင်းဖြစ်သည်ဟဲ့မှတ်ထားငါကစားပလိမေးစင်သူကစုံထောက်ဝီလီသိန်းမေးတာကိုကောင်းကောင်းဖြေမပန်းမြိုင်ပဲမလဲဖျားဘူးထွက်သွားပါလေဆိုညာပြန်ပြီလားကိုမေးစင်ကဇက်ဘိုးကိုရိုက်ရင်ရွယ်လိုက်သည်ဘာလို့မဟုတ်တာတွေပြောနေရတာလဲကိုတန်းဝင်းရဲ့မပန်းမြိုင်အလောင်းကိုရွာပင်ကဏ္ဍရပင်အောက်မှာမြုပ်ထားပါတယ်လို့ဝန်ခံလိုက်စမ်းပါယောက်ျားပဲဗျာလှုပ်ရဲရင်ခံရရမှာပေါ့စုံထောက်ဝီလီသိန်းစကားကြောင့်ကိုတန်းဝင်းတယောက်ခေါင်းငုတ်သွားလေတော့ဒီဆရာတပည့်သုံးယောက်အတန်တိတ်သွားလေပြီအတန်ကြာမှကိုတန်းဝင်းအတန်ထွက်လာသည်ခမားတို့ကကြီးမောင်တငယ်ချင်းတွေမဟုတ်ဘူးလားမဟုတ်ဘူးဗျကိုကြီးမောင်ကသူ့မှမပန်းမြန်တယောက်ဖျားဖို့ထွက်သွားတာကိုမယုံကြည်ဘူးဗျဘာဖြစ်လို့လဲဆိုတော့သူ့မကစိတ်ပတိကိုလက်ကမချသွားလျာပါတဲ့ပတိကဖျားကျောင်းဆောင်ပေါ်မှာကြံ့နေရစ်တာရေသူ့မမွေးထားတဲ့ခွေးလေးမြတ်တာဟာအစာကျွေးအစာစားချိန်ရောက်ရင်အိမ်ပြန်လာပြီးကြံတဲ့အချိန်တွေမှာပျောက်နေတယ်။ဒါတွေကိုသင်္ကန်းမကင်းဖြစ်ပြီးကျွန်တော်တို့ကတဲကိုလာပြီးအကူညီတောင်းလို့ခမားတို့ရွာကိုလိုက်လာရတာ။ကိုကြီးမောင်တငယ်ချင်းဖြစ်နေပေါ့ဗျာ။ရွာရောက်တဲ့ဆိုရင်ပဲခွေးလေးမြတ်တာကသူ့တခင်မမပန်းမြိုင်ရှိတဲ့နေရာကိုခေါ်သွားလို့အခုလိုမပန်းမြိုင်အလောင်းကိုသူ့ဘော်တွေ့ရတာပါဗျာ။အဲ့ဒါကြောင့်ဒီခွေးကိုတတ်လိုက်လို့ပြောတာ။မင်းတို့နှစ်ကောင်ကနားမထောင်ဘူးလေခွေးကလူစကားမတတ်ဘူးဆိုကိုတန်းဝင်းတယောက်စိတ်လွတ်ကိုလွတ်ပြောပြီးမှဗစက်ကိုပြန်ပိတ်သွားသည်မောင်တန်းဝင်းအလောင်းကိုလည်းတွေ့နေပြီပဲကွာဘယ်လိုဖြစ်တယ်ဆိုတာကသာဒီကစုံထောင်းမင်းတို့ကိုဖွင့်ပြောလိုက်ကြပါတော့တကြီးကမြတ်တာလဲခံလိုက်သည်ကိုတန်းဝင်းကခေါင်းငုတ်ထားရမှမော့လိုက်ပြီးဟုတ်ကဲ့ဟုပြောလိုက်လေတော့သည်ဖြောင်းချက်ကျွန်တော်ကမပန်းမြန်တို့အိမ်ကိုအလုတ်လုတ်ဖို့အလုတ်တမားဖြစ်နေမပန်းမြိုင်အဖေအကြီးသားတင်းကခေါ်လာတာဆွေရိတ်မျိုးရိတ်မခင်ဘူးပေါ့ဗျာတမီးတယောက်ရှိတော့တခြားလူစိမ့်ကိုအိမ်ကိုခေါ်မထားချင်တဲ့တဘောပေါ့မပန်းမြိုင်ကကျွန်တော်ထက်အသက်တစ်နှစ်ပိုကြီးတယ်အရန်တဘောကောင်းတယ်မြို့เจ้าမှာเจ้าနေနေတာ
အရေးသာတဲ့ကအပြိုလေးဖြစ်တဲ့မပန်းမြန်ကိုမြို့ဝကမြို့သားလူကြီးလေးလူရှုပ်တွေနဲ့တွေ့သွားမှဆိုရင်ပြီးခုနှစ်တန်းအောင်တဲ့နှစ်မှာကျောင်းကနှုတ်လိုက်တယ်။အမမပန်းမြန်ကတော်တော်လှတဲ့မိန်းလေး။ဒါပေမဲ့အလှမမတ်ဘူးဗျ။ကျောင်းကထွက်ပြီးတဲ့နောက်မိဖို့ကြောင့်ဝင်ပြီးချက်ရေးပြုတ်ရေးပင်တာဝန်ယူထားလိုက်တယ်။အချိန်အားရင်သူ့အမေနဲ့သူဖျားတရားအလုပ်တွေကိုပဲလုပ်နေတာ။ပရိစိတ်တရားထိုင်ဒါပဲလုပ်နေလို့ကျွန်တော်ကမပန်းမြန်ရေဒီလုပ်တွေလုပ်နေတာမပြင်းဘူးလားလို့မေးလိုက်တော့ကိုးနောက်ပါမယ်လှုပ်လှုပ်တာမပြင်းပါဘူးလို့ပြန်ပြောတယ်။အိုးကျွန်တော်အကြောင်းကိုလည်းပြန်ပြောရအောင်မယ်။ကျွန်တော်နေတဲ့ရွာကသာယာအေးရွာဗျ။မြင်းနုပလဲရွာနဲ့တိတ်မဝေးဘူး။ကျွန်တော်မှအဖေအမေနဲ့ညီလေးသုံးယောက်ရှိတယ်။မိဘတွေကဆင်းရဲတယ်။သားကြီးဖြစ်တဲ့ကျွန်တော်ကမလိမ်ပါဘူး။အပေါင်းအသင်းဆိုရင်အရက်တော့တယ်။ကြက်တိုက်တယ်။ငငယ်ကလေးကချမ်းသာခြင်းနဲ့ပတ်စံရမယ်ဆိုရင်ဘာပဲလှုပ်ရလှုပ်ရလှုပ်ချင်တဲ့စိတ်ရှိတယ်။အဖေကအရီးသာတဲ့နဲ့နေရင်လိမ္မာလာမှာပဲဆိုတဲ့မျှော်လင့်ချက်နဲ့ထဲလိုက်တာ။ကျွန်တော်ကလည်းအရီးသာတဲ့တို့မိသားစုယုံအောင်နေပြလိုက်တယ်။မှတ်ပန်းမြန်ရဲ့ယုံကြည်မှုကိုရအောင်မိဖို့ကြောင့်မှလိုအပ်တဲ့ထင်းခွဲရေခတ်လှုပ်တွေကိုမခိုင်းခင်ကကြိုလှုပ်ပေးထားတယ်။တနည်းလောက်လှုပ်မိတော့အရီးသာတဲ့တို့ဘယ်လောက်ချမ်းသာလဲဆိုတာသိလာရတယ်။အဲ့ဒီမှာလောဘတက်လာတော့တာပဲသူတို့ချမ်းသာတည်းများကျွန်တော်ပိုင်ရအောင်လုပ်မယ်လို့ဆုံးဖြတ်လိုက်တယ်ဘယ်လိုလုပ်ရမလဲလို့ရှေ့ရှေ့ဝေးဝေးသွေးနေစရာမလိုဘူးသူတို့သိချစ်တဲ့သူတို့သမီးလေးကိုရအောင်ယူနိုင်ရင်ပွဲသိမ့်ပြီပေါ့ဗျာရိုးရိုးသားသားချစ်စကားကြိုက်စကားပြောလို့ကတော့ဝေးသေးကျုပ်လိုသူတို့အိမ်မှာခိုင်းတဲ့ကောင်ကိုဘယ်လက်ခံလိုက်မလဲဗျာလက်မခံမှန်းသိပေမဲ့သွေးသူဆံပြီးရီတီတီသွားလို့တယ်ဘာမှပြန်မပြောသလိုအရီးသာတဲ့ကိုလည်းသွားမတိုင်ဘူးမကြားတကြားခဏခဏပြောကြည့်တယ်။သုံးနှစ်ပါဝီပဲဗျပတိပဲစိတ်နေတယ်။အဲ့ဒါလိုနေရင်းနဲ့တနေ့ရွာဦးကျောင်းဆရာတော်ဥနာယကခေါ်လို့အရီးသာတဲ့တို့လင်မယားဖုန်ကြီးကျောင်းကိုသွားနေတော့အိမ်မှာကျွန်တော်နဲ့မပန်းမြိုင်ပဲကြံရစ်ခဲ့တယ်။ကြီးမောင်ကငယ်တည်းရောရွာထဲမှာကစားနေတယ်နဲ့သူ့ပါတယ်။အဲ့ဒီအခွင့်အရေးကိုလက်လွတ်မခံနိုင်တဲ့ကျွန်တော်ကမပန်းမြိုင်ရှိနေတဲ့အိမ်ပေါ်ကိုတက်သွားတာပေါ့အိတ်ခန်းထဲမှာတစောင်းလေးအိတ်နေတဲ့မပန်းမြိုင်ကိုတွေးလိုက်ရတော့ကျွန်တော်စိတ်တွေဘယ်လိုဖြစ်သွားမှမသိပါဘူးဗျာအသည့်စိတ်လေးဝင်လာတော့နေတိတ်မတ်ရိုင်းတယ်လို့ပြောပြီးကျွန်တော်ဘားကိုရိုက်တယ်မပန်းမြိုင်ချက်တလို့ရိုက်ပါစေဆိုပြီးကျွန်တော်ကငြိမ်ခံနေတယ်မပန်းမြိုင်အချစ်ကိုမရပြီမင်းကျွန်တော်လိုချင်တာကိုရအောင်ယူလိုက်နိုင်တယ်မပန်းမြိုင်ကိုကျွန်တော်ရအောင်ယူနိုင်ခဲ့တယ်ပေါ့ဗျာသူကျွန်တော်ကိုစိတ်ကြိုက်ရက်နဲ့ထုထောင်းလို့အားရလောက်တဲ့အချိန်ရောက်မှသူ့လက်နှစ်ဖက်ကိုဖမ်းတားထားပြီးကျွန်တော်မပန်းမြိုင်ကိုလက်ထပ်ယူမှာပါလို့ပြောလိုက်တယ်။မပန်းမြိုင်ကဘာမှပြန်မပြောဘူး။ငြိမ့်နေတယ်။တခုခုကိုစဉ်းစားနေသလိုပဲအတန်ကြာမှနေငါ့ကိုတကယ်ချစ်တာဟုတ်ရဲ့လားလို့တိုးတိုးလေးမီးတယ်ဗျ။ဝမ်းသာလိုက်တာဗျ။ကျွန်တော်ဖြစ်ချင်တဲ့အတိုင်းဖြစ်လာပြီလို့သိလိုက်တယ်လေ။ကျွန်တော်ကမပန်းမြိုင်ကိုဘလောက်ချစ်တယ်ဆိုတာစာစီကုန်းလို့ပလီလိုက်တယ်။မပန်းမြိုင်ကသူ့မိကိုကျွန်တော်နဲ့ယူမှာဖြစ်တော့မယ့်အကြောင်းဖွင့်ပြောလိုက်တယ်။တူတူပြောရရင်မပန်းမြိုင်ကိုကျွန်တော်နဲ့မင်္ဂလာဆောင်ပေးလိုက်တယ်။လက်ထပ်ပြီးသိပ်မချလိုက်ပါဘူး။မပန်းမြိုင်ဟာအင်မတန်ကြောက်စရာကောင်းတဲ့မိန်းမဖြစ်ပြောင်းလဲသွားတာကိုသိလိုက်ရတယ်။တခြားအချိန်တွေမှာတရားထိုင်ပတိစိတ်နေတဲ့မိန်းမကကျွန်တော်နဲ့တွေ့ရင်မာကြောကြောမိန်းမဖြစ်သွားတယ်။ယောက်ျားဆိုပြီးဦးစားပေးလိုက်မယ်မထင်နဲ့ဗျာတနေ့ကုန်းအနာမနေရအောင်ခိုင်းတော့တာပဲတနေ့ကိုလှဲသစည်းစာထင်းခွဲခိုင်းနေထင်းမခွဲရင်တိုးထဲကကဏ္ဍရပင်တွေခုတ်ခိုင်းနေသုံးရီချိုးရီခတ်ခိုင်းနေအရေးသာတင်းကတော့လင်မြနဲ့အဆင်ပြေနေတယ်လို့ထင်နေပုံရတယ်မှတ်ပန်းမြိုင်ကသူ့အဖေရှိမှဆိုရင်ကိုဝင်းကိုဝင်းမျက်နှာကိုချိုးနေတာပဲကွယ်ရာမှာရောက်မှပဲကျွဲလို့နွားလို့ခိုင်းတာဗျာတရားထိုင်ပရိစိတ်တိမ်တိမ်မွေ့မွေ့ရှိတဲ့မပန်းမြိုင်ဟာအင်မတန်စိတ်ကောင်းရှိတဲ့စိတ်ထားမုံမြတ်တဲ့မိန်းကလေးကျွန်တော်ထင်သလိုခြေလေချုပ်ကန်လို့ရမယ်လို့တွတ်ထားခဲ့တာကျွန်တော်တွတ်ကိမ်းမှားသွားတယ်အင်မတန်ကြောက်စရာကောင်းတဲ့မိန်းမဆိုတာအရေးသာတဲ့ဆုံးသွားတော့မှသိလိုက်ရတယ်အရေးသာတဲ့ဆုံးသွားတော့ဝမ်းနဲ့ရမယ်စားကျွန်တော်ဝမ်းသာသွားတယ်ဗျဘာဖြစ်လို့လဲဆိုတော့ကျွန်တော်ကအိမ်တော်ဦးစီးဖြစ်သွားပြီလေအိမ်ရဲ့ကြီးပွားရေးစီးပွားရေးအားလုံးကျွန်တော်လက်ထဲရောက်ပြီပေါ့ဗျာဒါကကျွန်တော်တွေ့ရေးပေါ့ဗျာဒါပေမဲ့ဆက်သေးမဖြစ်ရပါဘူးမှတ်ပန်းမြိုင်ကအိမ်ရဲ့စီးပွားရေးကြီးပွားရေးတွေကိုသူကိုယ်တိုင်လုပ်တယ်
ကျွန်တော်ကိုတော့အလုတ်တမားတဘောမျိုးနေရာမှာပဲထားတယ်။အိမ်ထောင်ဦးစီးနေရာကိုသူကယူထားလိုက်တယ်ဗျာ။ပြီးတော့ကျွန်တော်ကိုလည်းသူနဲ့ခွဲရိတ်ခိုင်းလာတယ်။ဘလောက်ဒေါရဖြစ်ဖို့ကောင်းလဲ။တပတ်လောက်တော့ခွဲရိတ်လိုက်ပါတယ်။အိမ်ထောင်ကြီးကအဆင်မပြေ။အဲ့ဒီလိုနဲ့ကျွန်တော်ဟာစိတ်ညစ်ညစ်နဲ့အရက်ဆိုင်မှာညအေးရောက်တဲ့အချိန်ထိအရက်တောက်နေလိုက်တယ်။အရက်ဆိုင်ကပြန်လာတော့အိမ်တကားကိုပိတ်ထားတယ်။ဘလုံးမဖွင့်မပေးတာနဲ့နွားတင်းကုတ်ထဲမှာအိတ်လိုက်ရတယ်။သူ့မောင်လေးကြီးမောင်ကိုလည်းပတိန်ကြီးကဦးလေးတော်တဲ့ဦးလာပြည့်အိမ်ကိုပို့ထားလိုက်တယ်။အိမ်မှာကျွန်တော်ရဲ့မှတ်ပန်းမြန်ရင်ကျွန်တော်ခေါ်ထားတဲ့အလုပ်တမနှစ်ယောက်ပဲရှိတော်တယ်။ကျွန်တော်လည်းစိတ်ညစ်ညစ်နဲ့အရက်ပဲတောက်နေလိုက်တယ်။မှတ်ပန်းမြန်ကိုလည်းစိတ်နာလာတယ်။ကျွန်တော်တွတ်ထားသလိုသူတို့ပိုင်ဆက်တည်းမြလှဝါကြီးအုပ်အပိုင်စီဖို့ကဖြစ်မလာတော့ဘူး။ကျွန်တော်ဒါကြုံကြီးငနွားဖြစ်သွားတယ်။ဒီလိုတော့ဘယ်ဖြစ်ခံနိုင်မလဲဗျာ။ကျွန်တော်ကမှတ်ပန်းမြန်ယောက်ျားဆိုတာတရားလုံးကအသိမှတ်ပန်းမြန်မရှိရင်သူတို့ပိုင်တဲ့လေတွေနွားတွေအတွင်းပစ္စည်းတွေကျွန်တော်ပိုင်ဖြစ်လာရမယ်မဟုတ်လားသူ့မောင်ကြီးမောင်ကိုစီးရင်ထဲမှာထဲလို့ကိုမတွက်ဘူးဗျလောဘရင်ဒေါသရင်ပေါင်းမိသွားပြီးမှတ်ပန်းမြန်ကိုတတ်ဖို့ဆုံးဖြတ်လိုက်တယ်ကျွန်တော်တပည့်နှစ်ယောက်ဖြစ်တဲ့လှဝင်းနဲ့တိုးလင်ကိုခေါ်ပြီးအရက်ဆိုင်မှာအရက်တောက်ရင်မှတ်ပန်းမြန်ကိုတတ်မဲ့အကြောင်းဖွင့်ပြောလိုက်တယ်ကျွန်တော်ပေးစာကန်းစာကိုစားနေရတဲ့ကောင်တွေဆိုတော့ခေါင်းငိတ်ကြတာပေါ့ဗျာထုံးစံတိုင်းပါပဲအရက်ဆိုင်ကပြန်လာတော့အိမ်တကားမကြီးကပိတ်ထားပြီးပြီတဲ့အိမ်လုံးမှောင်မင်းနေတာပဲကျွန်တော်နေလာတဲ့အိမ်ပဲဗျာဘယ်နေရာကဝင်ရင်ရတယ်ဆိုတာသိနေတော့အိမ်ခေါင်းရင်းကပရင်ပေါက်ကိုဝင်လိုက်တယ်အဲ့ဒီပရင်ပေါက်ကအပြင်ကဖွင့်လို့လွယ်တယ်ဗျအိမ်အောက်ထပ်ရောက်တာနဲ့ကျွန်တော်တို့သုံးယောက်လုံးဝှက်ထားတဲ့အင်ဂျင်တွေချုပ်ပြီးမျက်နှာကိုစီးထားလိုက်ကြတယ်ပြီးတော့အပေါ်ထက်တက်တဲ့လေကားအောက်မှာတင်ထားတဲ့တစ်တို့တစ္ဆာပုံတွေကတစ်သားချောင်းတစ်ချောင်းစီယူပြီးအိမ်ပေါ်ထက်ကိုတက်ခဲ့ကြပါတယ်။မျက်နှာကိုအဝစီထားတဲ့ကျွန်တော်တို့ကိုတွေ့တာနဲ့ဂရင်ချင်းမှအိမ်နေတဲ့ခွေးလေးမြစ်တာကဟောင်တော့တာပါပဲ။ခွေးဟောင်တန်းကြောင့်မှတ်ပန်းမြန်ကအဲ့ရကနိုးလာပြီးဘယ်သူတွေ့လဲလို့မေးလိုက်တဲ့အချိန်မှာကျွန်တော်ကလက်ထဲကတစ်သားချောင်းနဲ့ရိုက်ချလိုက်ပါတယ်။ကျွန်တော်ကမှတ်ပန်းမြန်ကိုရိုက်နေတဲ့အချိန်မှာလှဝင်းကဟောင်နေတဲ့ခွေးကိုလိုက်ရိုက်နေပါတယ်။ခွေးကအင်ရောက်ကိုဆင်းပြေးသွားပါပြီ။တောက်ထားတဲ့ရက်ရှင်ရင်မတော်လောဘရင်ထွက်နေတဲ့ဒေါသရင်သုံးယောက်ပေါင်းလောင်းကျော်ဆိုသလိုပေါင်းစည်းမိသွားပြီးစိတ်ရှိလက်ရှိရိုက်လိုက်မိတယ်ဗျာ။တတိထားမိလိုက်တော့မှတ်ပန်းမြန်ကခွေခွေလေးလဲကြတည်နေပါပြီ။ကျွန်တော်တို့နေရာကခြံကြီးဝင်းကျင်၊တိမ်နဲ့တိမ်ကအလံဝေးတော့ဘယ်သူမှမသိလိုက်ကြဘူး။ကျွန်တော်တို့သုံးယောက်မှတ်ပန်းမြန်ရဲ့အလောင်းကိုဆောင်နဲ့ပတ်ပြီးအိမ်ရောက်ကိုချထားလိုက်တယ်။နောက်လေးနိုင်လောက်ရောက်တော့မှနွားလေးနဲ့အလောင်းကိုတင်ပြီးရွာပြင်ကကန္တန်ရတော်ထဲမှာသွားမြုပ်ထားလိုက်ကြတာပါ။ကျွန်တော်အလောင်းကိုမြေမြုပ်နေတဲ့အချိန်မှာခွေးလေးမြစ်တာကဘယ်နေရာကနေရောက်လာတယ်မသိဘူးဗျာ။တဝဝုံနဲ့ဟောင်တော့တာပဲ။တိုးလင်ကမြေကြီးခဲတွေနဲ့လိုက်ပေါက်တော့မှထွက်ပြေးသွားတယ်။ကျွန်တော်တို့ကတော့ဘယ်သူမှမသိအောင်မပန်းမြန်တယောက်ဖျားဘူးထွက်သွားတယ်လို့တတင်းလှင့်ထားလိုက်တာပေါ့ဗျာကိုကိုကိုတော့ပိုင်ပြီပေါ့ဗျာတောက်လိုက်စားလိုက်နဲ့ပျော်နေမိတာအမှန်ပဲဗျာအခုတော့ကျွန်တော်တို့အမားတစ်ခုကိုခြံထားခဲ့မိလို့အဖမ်းခံရပြီပေါ့ဗျာအမှန်ကခွေးလေးမြစ်တာကိုပါတက်လိုက်ရမှာဗျာအဲ့ဒီလိုမတက်မိလို့အဲ့ဒီခွေးကကျွန်တော်တို့ကိုထောင်ထဲကိုပို့လိုက်တာပါကိုသန်းဝင်းကိုစုံထောက်ဝီလီသိန်းကငုံကြည့်လိုက်ပြီခွေးဆိုတာသခင်ပေါ်မှာတစ္ဆာအရှိဆုံးဆိုတာခမားသိသွားပြီမဟုတ်လားဟုပြောလိုက်လေတော့တည်းဟုတ်ကဲ့ပါခမားဒီနေရာလေးမှာပဲစာရေးဆရာကျော်ရေးရွှေရေးသားထားတဲ့စုံထဝီလီသိန်းနဲ့ခွေးလေးပေးတဲ့သဲလွန်စာဆိုတဲ့စုံထဝိတုဇလန်လေးဒီနေရာမှာပဲပြီးဆုံးသွားပါပြီခမားနားဆင်ပေးသူအားလုံးကိုကျေးဇူးများကြီးပဲတင်ပါတယ်ခမား